Hi, welcome back to Mustafa on English Grammar Studio lesson. In this lesson, I am going to give you a quick introduction about the four kind of verbs. Before we start, just remember if you have any question at all, sure to let me know at the comment section below and I will talk to you there. အားလုံးပဲမင်္ဂလာပါ Mustafa အခန်းဆက် English Grammar သင်တန်းမှာနှွေးထွေးစွာပြန်လည်ကြိုဆိုပါရစေ။ဆရာတို့ဒီသင်ခန်းစာမှာကတော့ဆရာတို့ Chapter 1 Lesson 3A ရဲ့အကြောင်းကိုသင်ရမှာဖြစ်ပါတယ်။ Chapter 1 Lesson 3A မှာဆရာတို့ဘာအကြောင်းသင်ရမလဲဆိုရင်ဆရာတို့verb အကြောင်းကိုသင်ရမှာဖြစ်ပါတယ်။ဆရာတို့ subject အကြောင်းကိုတော့ဆရာတို့ Chapter 1 Lesson 2မှာဆရာvideo file 4 file နဲ့ဆရာတင်ထားပေးပါတယ်ဆရာတို့မကြည့်ရသေးဘူးဆိုရင်အဲ့ဒီမှာပြန်လည်ကြည့်ရှုပေးပါဆရာတို့ဟုတ်ပြီဒီနေ့မှာတော့ဆရာတို့အခုverb အကြောင်းကိုဆရာတို့သင်ရမှာဖြစ်ပါတယ်ဟုတ်ပြီဆရာတို့ kind of verb အကြောင်းကိုသင်ရမှာဖြစ်ပါတယ်ဆရာတို့ verb ကတော့မြန်မာလိုသင်ပေးထားပါရယ်ကရိယာမျိုးစားဖြစ်ပါတယ် kind of verb ကရိယာမျိုးစားတွေကိုသင်ရမှာဖြစ်ပါတယ်ဟုတ်ပြီဆရာတို့တက်ခါဆိုရင်ကရိယာမျိုးစားကိုမသင်ခင်ဆရာတို့ဒီစောစောကဒီ pattern လေးကိုဆရာတို့တတိယထားပေးပါဆရာတို့ပြီးခဲ့တဲ့chapter 1 lesson 2A မှာတော့ဆရာတို့ subject အကြောင်းကိုသင်ခဲ့ပြီးဖြစ်ပါတယ်ဆရာတို့အခုတော့ဆရာတို့ဘာအကြောင်းသင်မလဲဆိုရင်ဆရာတို့ verb အကြောင်းကိုသင်ရမှာဖြစ်ပါတယ်ဆရာတို့ subject အကြောင်းသင်ပြီးပါပြီအခုဆရာတို့ဘာအကြောင်းသင်ဆိုရင် verb အကြောင်းကိုဆရာတို့သင်ရမှာဖြစ်ပါတယ်ဆိုတော့ဟုတ်ပြီဒါဆိုဆရာတို့ရဲ့သင်ခန်းစာလေးကိုဆရာတို့တွက်ကြည့်မယ်ဒီမှာဟုတ်ပြီဆရာတို့four kind of verbs ဆိုတော့ English စာမှာ verb အမျိုးအစားဘယ်နှမျိုးရှိလဲဆိုရင် English စာမှာ verb အမျိုးအစားလည်းကျွန်တော်တို့၄မျိုးရှိပါတယ်ဆိုတော့၄မျိုးရှိပါတယ်အဲ့ဒါတွေကဘာလဲဆိုရင်ဆရာတို့ပထမတစ်ခုကိုဆရာတို့တွက်ကြည့်ရအောင်ဆရာတို့ပထမတစ်ခုကဘာလဲဆိုရင် verb to be ဖြစ်ပါတယ် verb to be ကမြန်မာလိုဆိုရင်ရှိဖြစ် verb ပါရှိကြောင်းဖြစ်ကြောင်းတွေကိုဆရာတို့ပြောတဲ့အခါမှာဒီ verb တွေနဲ့အသုံးပါတယ်ဆိုတော့ဒီဖြစ်ဒီကျွန်တော်မှရှိတယ်ဆိုရင်ဒီ verb တွေနဲ့ပြောတာဖြစ်ပါတယ်ဆိုတော့အဲ့ဒီစကားလုံးတွေရောတာလို့တမီးတို့တီးပြီးသားပဲဖြစ်မှာပါအဲ့ဒါဘာလဲဆိုရင်ဆရာတို့ကြည့်ကြည့်အောင်ဆိုတော့ am ဆိုတဲ့စကားလုံးရဲ့ is ဆိုတဲ့စကားလုံးရဲ့ are ဆိုတဲ့စကားလုံးရဲ့နောက်တစ်ခုက the phrase was ဆိုတဲ့စကားလုံးရဲ့နောက်ဆုံးတော့ where ဆိုတဲ့စကားလုံးတွေဖြစ်ပါတယ်အဲ့ဒီစကားလုံးတွေအားလုံးကိုဆရာတို့ဘာခေါ်လဲဆိုရင် verb to be လို့ခေါ်ပါတယ်ရှိဖြစ် verb တွေဖြစ်ပါတယ်ဆိုတော့ပြောရလို့ရှိတယ်ဖြစ်တယ်ဆိုရင်ဒီ verb တွေနဲ့ပြောတာဖြစ်ပါတယ်ဆိုတော့ဟုတ်ပြီပထမတစ်ခုဒီဆရာတို့ပါဆိုရင် verb to be နောက်တစ်ခုကိုဆရာတို့ဆက်သွားကြည့်မယ်နံပါတ်1မှာဘာပဲရှိမယ်လဲဆရာတို့ okay ဆရာတို့နံပါတ်1မှာတော့ဆရာတို့ verb to have ပါဆိုတော့ verb to have ကဘာစကားလုံးတွေလဲဆိုရင်မြန်မာလိုဆိုရင်တော့မှာရှိ verb တွေပါငါမှာရှိတယ်သူမှာရှိတယ်သူတို့မှာရှိတယ်ဆိုရင်တော့ကျွန်တော်မှာရှိ verb ဆိုရင်တော့ကျွန်တော်ငယ်ငယ်ကတင်ခဲ့ပူတာဖြစ်ပါတယ်မှာရှိ verb ဟုတ်ပြီတီးပြီးသားပါပဲဒီစကားလုံးကပါဆိုရင် we have လာမယ် accept ပြီးလို့ရှိရင် have ဆိုရင်မှာဆိုတော့ verb to have ဖြစ်ပါတယ်ဆိုဟုတ်ပြီကျွန်တော် number 3မှာဆိုရင်ဆရာဘာကြောင်းတော့တရားဝင် number 3 verb ကဘာဖြစ်မလဲဆိုရင်ဆရာ verb to do တွေပါဆရာ verb to do စကားလုံးတွေကဘာလဲဆိုရင်ဆရာတို့ဒီမှာ do does ပြီးလို့ရှိရင် did done ဆိုရင်ဒီစကားလုံးတွေဖြစ်ပါတယ်ဒီ verb to do ကတော့ဆရာတို့အတိတ်ပဲကတော့ဆရာတို့ပြုလုပ် verb တွေပါဆရာပြုလုပ်တဲ့ကျွန်တော်ဟိုလုပ်တယ်ဒါလုပ်တယ်အိမ်စာလုပ်တယ်တခုခုလုပ်တယ်ဆိုရင်ဒီ verb တွေနဲ့ပြောတာဖြစ်ပါတယ်ဟုတ်ပြီဆရာနောက်ဆုံးတစ်ခုကတော့ဆရာဘာလဲဆိုရင်ဆရာသွားကြည့်မယ်နောက်ဆုံးတစ်ခုကတော့activity verbs or action verb တွေဖြစ်ပါတယ် activity verb action verb ကမြန်မာလိုဆိုရင်တော့ဆရာတို့လှုပ်ရှားမှု verb တွေပါခန္ဓာကိုယ်လှုပ်ရှားမှုနဲ့ဆိုင်တဲ့ verb တွေဖြစ်ပါတယ်ဆရာတို့ physical movement တွေနဲ့ဆိုင်တဲ့ verb တွေဖြစ်ပါတယ်အဲ့ဒီ verb တွေကဆရာတို့ဘာလဲဆိုရင်ဆရာတို့ is စားတယ်ဆိုတော့လှုပ်ရှားမှုနဲ့ဆိုင်တယ်ဆိုတော့ is စားတယ်ဆိုရင်ဆရာတို့အနည်းဆုံးဆရာတို့ပါဇက်လောက်ရမယ်လက်လောက်ရမယ်အဲ့ဒါကိုတို့ဆိုလိုချင်းဖြစ်ပါတယ်ဆိုတော့ဟုတ်ပြီနောက်တစ်လုံးဆရာတို့ဆက်ကြည့်မယ် go ဆိုစကားလုံးနဲ့သွားမယ်ဆိုရင်လမ်းလျှောက်မယ်ဟုတ်ပြီလားဆိုတော့ drinkနောက်တစ်ခုဆရာကြည့်မယ် flies no rise runs crime swim ဆိုအဲ့ဒီ verb တွေဖြစ်ပါတယ်အဲ့ဒီ verb တွေကိုဆရာတို့ကဘာခေါ်လဲဆိုရင် activity verbs တွေလို့ခေါ်တာဖြစ်ပါတယ်ဟုတ်ပြီဆရာတို့အခုဒီမှာကတော့ဆရာတို့က verb ၄မျိုးအကြောင်းကိုပြောနေတာဖြစ်ပါတယ်ဆိုတော့ဟုတ်ပြီဒါပေမဲ့ verb ၄မျိုးအကြောင်းကိုပြောနေမယ်ဆရာတို့က number 4 activity verb တစ်ခုတည်းကိုဆရာတို့တွားလေ့လာကြည့်ရမှာဖြစ်ပါတယ်။ general verb တွေတော့ဆရာတို့နောက်အခန်းထဲမှာဆရာတို့အသေးစိတ်သင်မှာဖြစ်ပါတယ်။ဆိုတော့ဟုတ်ပြီအခုတော့ဆရာ activity verb ကြောင်းဆရာတို့တော့ဖြစ်ပါတယ်။ဆရာတို့အခု verb ကောင်းစဉ်အောက်မှာမဟုတ်ဘဲဒီမှာကြည့်sentence structure ကိုဆရာတို့သင်နေတာဖြစ်ပါတယ်။စာကြောင်းတိစောက်ပုံအကြောင်းသင်နေတာဖြစ်ပါတယ်။စာကြောင်းပုံတိစောက်ပုံထဲမှာဒီ verb ကပါလာတဲ့
ပါလာတဲ့အတွက်ဆရာတို့ verb အကြောင်းကိုဆရာတို့အခုကလေ့လာနေတာဖြစ်ပါတယ်ဆိုတော့ဟုတ်ပြီဒါဆိုရင်ဆရာတို့နောက်ပထမဆုံးတစ်ခုနဲ့ဆရာတို့activity verb ကိုဆရာတို့တွားလေ့လာကြည့်အောင် Okay number 4 5 ဖြစ်တဲ့ activity verb ကိုတွားလေ့လာကြည့်အောင်ဆရာတို့ activity verb ကိုဆရာတို့ခွဲလိုက်မယ်ဆိုရှင်ပထမတစ်ခုတည်းနှစ်ခုရှိနှစ်ပိုင်းရှိတယ်ပထမတစ်ပိုင်းကိုဆရာတို့ပါလဲဆိုရှင်ပထမပိုင်း transitive verb လို့ခေါ်ပါတယ် transitive verb ဆိုတာမြန်မာလိုဆိုရင်ပါလဲဆိုရင်ကံလိုကရိယာပါကံလိုတဲ့ verb ပါဆရာတို့ဘေးမှာ gwin sa group တွေဆရာရေးပေးထားပါတယ်ဆရာ gwin sa group တွေရေးထားတဲ့ video ဆို verb transitive verb ရဲ့အတူကောင်းဖြစ်ပါတယ် verb လို့ခေါ်ပါတယ်ဆိုတော့ဟုတ်ပြီကံလိုကရိယာပထမတစ်ခုတည်းဆရာတို့ activity verb ကိုပြန်ခွဲတဲ့အခါမှာဆိုရင်ပထမတစ်ခုတည်း transitive verb ဆိုတဲ့ကံလိုကရိယာ verb တစ်ခုရှိတယ်နောက်တစ်ခုဆရာတို့ဒါ verb လဲဆိုရှင် intransitive verb right intransitive verb ကိုဘေးမှာဆရာ gwin sa group နဲ့ရေးထားတဲ့ vi ဆို verb I ဆိုပြီးမှရေးပေးထားတာဖြစ်ပါတယ်ဆိုတော့ဟုတ်ပြီ intransitive verb ကတော့မြန်မာလိုဆိုရင်တော့ဆရာတို့ကံမလိုကရိယာပါဆိုတော့ဟုတ်ပြီဒါဆိုရှင်ဆရာတို့ဒီ transitive verb နဲ့ intransitive verb မှာဆရာတို့တွားပြီးမှလေ့လာကြည့်မယ်ဆိုရင်ပထမဆုံးတစ်ခုနဲ့ဆရာတို့ transitive verb ကိုဆရာတို့တွားပြီးမှလေ့လာကြည့်အောင် transitive verb ဆိုတာဘယ်လိုအရာမျိုးကိုပြောရလဲဆရာတို့ကြည့်မယ် transitive verb ကံလိုကရိယာဘယ်လိုမျိုးကံလိုတာလဲဆရာတို့တွားကြည့်ကြည့်မယ်ဆိုတော့ဟုတ်ပြီဥပမာကိုဆရာတို့ကြည့်ကြည့်အောင် EATE ဆိုတဲ့ဆရာတို့ verb ကိုစဉ်းစားကြည့်မယ် EATE စားသည်မြန်မာလိုဆိုရင်စားသည်ပေါ့နော်ဟုတ်ပြီဆရာတို့စားသည်ဆိုလို့ရှိရင်ဆရာတို့အောက်မှာရေးကြည့်မယ်ဘယ်လိုသူ့စာကြောင်းထဲမှာဆရာတို့ဘယ်လိုသုံးလဲဆရာတို့ကြည့်ကြည့်မယ် Okay the bird is ငှက်ကစားတယ်ဆိုတော့ငှက်ကစားတယ်ဆိုတော့ဆရာတို့ကြည့်ကြည့်အောင်ငှက်ကစားတယ်ဆိုတော့ငှက်ကဘာစားလဲဆရာမသိဘူးဆရာဒီစာကြောင်းမှာဆိုရင်ဆရာကြည့်မယ် the bird ဆိုရယ်ဆရာပါချင် subject ရှိတယ်ဟုတ်ပြီဆရာနောက်တစ်ခုက is ဆိုရယ် verb ရှိတယ် subject ရှိတယ်ဆရာ subject ရှိတယ် verb ရှိတယ်ဒါပေမဲ့ဆရာကအတိတ်ပဲမပြည့်စုံသေးဘူး the verb is ငှက်ကစားတယ်ဆရာဘာစားလို့စားမှမသိဘူးဆိုတော့ဘာစားတာလဲငှက်ကအစားခံတဲ့တခုရှိရမယ်ဟုတ်ပြီလားအစားခံတဲ့တခုရှိရမယ်ဆိုတော့ဒါဆိုရင်အစားခံဒီပါလဲ mango the verb is mango ဆိုတော့ငှက်ကတရားဒီကိုစားတယ်ဒါဆိုတရားဒီငှက်ရဲ့အစားခြင်းကိုခံရတာဖြစ်ပါတယ်တရားဒီငှက်ရဲ့အစားခြင်းကိုခံရတဲ့အတွက်သူ့ကိုဆရာတို့ဘာလို့ခေါ်လဲဆိုရင်ဒီ verb ကိုဆရာတို့စားတယ်ဆိုတော့အစားခံရှိတဲ့အတွက်ဆရာတို့ဒီ verb ကို transitive verb လို့ခေါ်တာဖြစ်ပါတယ်ဆိုတော့ဟုတ်ပြီဒါဆိုရင်အစားခံရတာကိုဆရာတို့ဘာလို့ခေါ်ရင် object လို့ခေါ်ပါတယ်အင်္ဂလိပ်လို object လို့ခေါ်တဲ့ဆရာဒီမှာ o လို့ဆရာတို့ခေါ်ရေးပေးထားတယ်ဘေးမှာဆရာရေးပေးမယ်ဆိုတော့ object လို့ခေါ်ပြီးမြန်မာလို့ဆိုရင်ဆရာတို့ကံပုတ်ခံရတဲ့ပုတ်တစ်ခုပြောတာဖြစ်ပါတယ်ဆိုတော့ငှက်ရဲ့စားခြင်းကိုတရားဒီခံရတဲ့အတွက်တရားကြီးစီဆရာတရားဒီကံပုတ်ဖြစ်ပါတယ်စာပြတော့ပေါ့လားမသိဘူး Okay ဟုတ်ပြီဒါဆိုနောက်တစ်ခု cells ဥပမာတစ်ခုဆက်ပြီးတော့တွားကြည့်မယ်နောက်တစ်ခုဆက်တွားကြည့်မယ်နောက်တစ်လုံးကဆရာတို့ drink မြန်မာလို့ဆိုရင်တောက်တီဟုတ်ပြီဆိုတောက်တီဒီစာရောက်လဲဆရာတို့တွားပြီးမှဥပမာကြည့်အောင်ဆို my father drinks ကျွန်တော်ဖေကတောက်တယ်ကျွန်တော်ဖေကတောက်တယ်ဆိုတော့ဆရာတို့ဘာတောက်လို့တောက်မှမသိဘူးဆရာတို့ဘာတောက်တာလဲဆိုတော့ဆရာကြည့်ကြည့်မယ်ဒီစာကြောင်းမှာဆိုရင်လည်းfather ဆိုတဲ့ဘာရှိဆိုရင်ဆရာတို့ subject ရှိတယ်နောက်တစ်ခု drink ဆိုတဲ့ဆရာတို့ဘာရှိရင် verb ရှိတယ်ဆို subject ရှိတယ် verb ရှိတယ်ဆရာတို့အတိတ်ပဲမပြည့်စုံသေးဘူး my father drinks ဆိုတော့ဘာတောက်လို့တောက်မှမသိဘူးဆရာတို့အတောက်ခံရတဲ့တစ်ခုလိုရမယ်ဆိုတော့ဟုတ်ပြီဒါတော့အတောက်ခံတာဆရာဘာလဲဆိုတော့အတောက်ခံရတဲ့တစ်ခုလို့ကိုဆရာယူရဖြစ်တယ်ဆိုတော့ဟုတ်ပြီတောက်ခံရသည်ဆရာပါဆိုရင် coffee ဒါဆိုရင် my father drinks coffee ကျွန်တော်ဖေက coffee တောက်တယ်ဆိုတော့ဒါဆိုရင် coffee ဒီဆရာတို့ coffee ဒီကျွန်တော်ဖေရဲ့ပါဆိုရင်ကျွန်တော်ဖေရဲ့တောက်ခြင်းကိုခံရတာဖြစ်ပါတယ်ဒါဆို coffee ဒီဆရာတို့ပါဆိုရင် object ဖြစ်ပါတယ်ဒါကြောင့်ဒီ verb တောက်တယ်ဆိုရင်သူအတောက်ခံသူရှိရမယ်ဆိုတော့အတောက်ခံရသည်ဆိုတော့coffee ဖြစ်ပါတယ်ဆိုအင်္ဂလိပ်ဆိုရင် object ဖြစ်ပြီးတော့မြန်မာစလို့ဆိုရှင်ဆရာတို့ကပါဆိုရင်ကံပုတ်ဖြစ်ပါတယ်ဟုတ်ပြီဒါဆိုဆရာနောက်တစ်ခုဆက်သွားကြည့်ဒါဆိုရင်ဆရာနောက်တစ်ခုပြမယ်ဆရာ transitive verb ဆရာ activity verb မှာဆိုလို့ရှိရင်ဆရာကဘယ်နှမျိုးရှိလဲအဲ့ဒါပါဆိုရင် transitive verb နဲ့ intransitive verb transitive verb ဆိုတာမြန်မာလို့ဆိုရင်ကံလိုကရိယာလို့ခေါ်ပြီး intransitive verb ဆိုတော့ကံလိုကရိယာဖြစ်ပါတယ်ဆိုတော့ဟုတ်ပြီဆိုတော့ဆရာတို့အပေါ်စာကြောင်းမှာဆိုဆရာပြောရဲ the verb is ငါက
စားဆိုရင်ဆရာရက်ထားလို့မရဘူးအစားခံတဲ့တစ်ခုရှိရမယ်အစားခံရဆရာပါဆိုရင် mango ဆိုတဲ့ဆရာတို့ကံပုံဖြစ်ပါတယ်ဆိုတော့ငှက်ရဲ့စားခြင်းကိုခံရတာဖြစ်ပါတယ်ဆိုတော့ဒါဆိုရင်ဒီ mango ဒီဆရာပါဆိုရင် object ဖြစ်ပါတယ်ဆိုတော့ဒီ bed ဒီ e ဆိုတဲ့ cell bed ဒီ cell ပါရလဲဆိုရှင် e ဆိုတဲ့ bed ဒီနောက်မှာ object mango ဆိုတဲ့ object ကိုယူပါတယ်နောက်တစ်ခု cell ဒီ cell ကြောင့်မှာလည်း drink တောက်ဒီဆိုရင် cell အတောက်ခံရတစ်ခုရှိမယ်ဒီတိုင်းရထားလို့မရအောင်အတောက်ခံရဒီဆို my father drinks ကြောက်ပြီးတောက်ဒီဆို cell ဘာတောက်မှမသိဘူးရက်ထားလို့မရဘူးဆိုတော့အဖေကတောက်ဒီဘာတောက်တာလဲ coffee ဆိုတော့ coffee ဒီကျွန်တော်အဖေရဲ့တောက်ခြင်းကိုခံရတဲ့အတွက်သူဒီ cell object ဖြစ်ပါတယ်ကံပုတ်ဖြစ်ပါတယ်ဆိုတော့ဟုတ်ပြီဒါဆိုရင် cell နောက်တစ်ခုဆက်သွားကြည့်အောင်နောက်မှာဆိုရင်ဆရာကြည့်ချင်မယ်ဆိုတော့မှတ်ချက်ကိုဆရာကြည့်ကြည့်အောင်ဆိုတော့မှတ်ချက်မှာပါတယ်ဆိုလို့ရှိရင် sun transitive verb taste two objects ဆိုတော့ sun transitive verbs တချို့သော transitive verb များဒီ verb တွေကံလိုကရိယာများဒီတဲ့ဆရာ taste two object နှလုံးလိုပါတယ်ဆိုတော့ဘယ်လို object နှလုံးလိုတာလဲဆရာသွားကြည့်ကြည့်အောင်ဆရာ e ကြည့်မယ်ဆရာကြည့်ကြည့်မယ် sorry ဥပမာဆရာကြည့်ကြည့်အောင် he gave me သူကျွန်တော်ကိုပေးတယ် he gave me သူကျွန်တော်ကိုပေးတယ်ဆိုတော့ဒီစာရောက်မှာကြည့်မယ်သူကျွန်တော်ကိုပေးတယ်ဆိုတော့ဆော့တော့ subject ရှိတယ် verb ရှိတယ်ဆိုတော့အတိတ်ပဲပြည့်စုံလို့ဆိုတော့ object ထည့်ယူလိုက်တယ်ဆိုတော့ဟုတ်ပြီအခုတော့ဆရာကြည့်ကြည့်အောင် he ဆိုတဲ့ဆရာပါရှိတယ် subject ရှိတယ် gave ဆိုတဲ့ဆရာ verb ရှိတယ် me ဆိုတဲ့ object ရှိတယ် he gave me သူကျွန်တော်ကိုပေးတယ် subject ရှိတယ် verb ရှိတယ် object ရှိတယ်ဆရာက subject ရှိတယ် verb ရှိတယ် object ရှိတယ်ဆရာကအတိတ်ပဲမပြည့်စုံသေးဘူးဘာပေးလို့ပေးနေမှမသိတယ် he gave me ကျွန်တော်ကိုပေးတယ်ဆိုတော့ဘာပေးရလဲဆိုတော့တခုလိုရတယ်ဟုတ်ပြီသူကျွန်တော်ကိုပေးတယ်ဘာပေးလဲ he gave me a book သူကျွန်တော်ကိုစာအုပ်တော့ပေးတယ်ဆိုတော့သူကျွန်တော်ကိုစာအုပ်ဒီဆရာပါဆိုရင် object စကားလုံးဖြစ်သွားပြီဆရာဒီဆရာကမှစီobject ကနှလုံးဖြစ်သွားပြီ he gave me a book သူကျွန်တော်ကိုစာအုပ်တော့ပေးတယ်ဆိုတော့ဟုတ်ပြီဒါစာအုပ်တော့ပေးတယ်ဆိုတော့ဆရာဒီမှာ object ကနှလုံးဖြစ်သွားပြီဆိုတော့ me ဆိုတဲ့ object ရဲ့ a book ဆိုတဲ့ object ဆိုတော့ object ကနှလုံးဖြစ်သွားပြီ object နှလုံးဖြစ်သွားတော့ဆိုတော့ပုံသဏ္ဍာန်တူသွားပြီရုပ်တူသွားပြီဆိုတော့ဆရာတို့အမည်ခွဲရတော့မှာဆိုတော့အမည်ခွဲရင်ဆရာတို့ဘယ်လိုခွဲမှာလဲဆိုတော့ဆရာကြည့်ကြည့်အောင်ဆိုတော့အမည်ခွဲရင်ဘယ်လိုခွဲမလဲဆိုတော့ဒီစာအကြောင်းမှာဆရာတို့သူကကျွန်တော်ကိုစာအုပ်ပေးတယ်ဆိုတော့ဆရာတို့ subject နဲ့အရင်ထိတွေ့တာဟုတ်လား subject သူနဲ့အရင်ထိတွေ့တာဆရာဘာလဲဆိုရင်စာအုပ်ဖြစ်တယ်ဟုတ်ပြီလားသူနဲ့အရင်ထိတွေ့တာစာအုပ်ဖြစ်တဲ့အတွက်ဒီ subject နဲ့အရင်ထိတွေ့တဲ့သူ့ကိုဆရာပါဆိုရင် direct object လို့ခေါ်တယ်ဟုတ်ပြီလား direct object လို့ခေါ်တယ်ဆိုစာအုပ်နဲ့သူနဲ့အရင်ထိတွေ့ရတယ် direct object သူ့မှာစာအုပ်ရှိမှကိုယ်ပေးလို့ရမှာကိုအဲကြောင့်မို့သူနဲ့စာအုပ်နဲ့အရင်ထိတွေ့ရတယ် direct object သူ့မှာရှိပြီးမှကိုယ်ပေးတဲ့အတွက်ဆရာတို့ကို me လေးဆရာတို့ပါဆိုရှင် me ဒီ indirect object ဖြစ်ပါတယ်ဟုတ်ပြီဒါဆိုဆရာတို့နောက်တစ်ခုဆက်သွားကြည့်မယ်နောက်စာကြောင်းမှာဆိုရင်ပုံနားလည်လိုက်မယ်ဆိုတော့နောက်တစ်ခုကြည့်မယ် my mother told me ပြောခဲ့တယ် me အမေကငါ့ကိုပြောခဲ့တယ်ဆိုတော့ဆရာကြီးဒီကြားမှာတူတူပဲ subject ရှိတယ် mother ဆိုတဲ့ subject ရှိတယ်ဆိုတော့ told ဆိုတဲ့ verb ရှိတယ် me ဆိုတဲ့ object ရှိတယ်ဟုတ်ပြီဒါဆိုရင် my mother told me ဆို subject ရှိတဲ့ verb ရှိတဲ့ object ရှိဆိုချသွားတော့ပဲဆရာတို့အတိတ်ပြန်မပြည့်စုံသေးဘူးအမေကကျွန်တော်ကိုပြောရဲဆိုတော့ဆရာတို့ဘာပြောလို့ပြောမှမသိဘူးဟုတ်ပြီလားဘာပြောလို့ပြောမှမသိဘူးဆိုတော့အဲ့မှာဆရာတို့ object တောင်ထပ်လို့ရဲဆိုတော့ a story my mother told me a story အမေကကျွန်တော်ကိုပုံပြင်တစ်ခုပြောခဲ့တယ်ဆိုတော့ဟုတ်ပြီဆိုတော့ဒါဆိုရင်နောက်တဲ့ object တစ်လုံးထပ်လို့ပြန်တယ်ဆိုတော့အဲ့ story တဲ့ object တစ်လုံးဖြစ်လာပြန်ရောဆိုတော့အဲ့မှာရင် object ကနှလုံးဖြစ်ပြီးဆိုရလို့ပဲ object နှလုံးဖြစ်ပြီးဆိုရင်ဆရာတို့ကရုပ်တူသွားပြီဆိုလို့ရှိရင်ဆရာတို့နာမည်ခွဲရအောင်မယ်ဆိုရလို့ပဲဘယ်ဟာက indirect object ဘယ်ဟာ direct object နဲ့ခံမှန်းကြည့်မယ် okay ဟုတ်ပြီဆိုတော့ရလို့ပဲ my mother told me a story ဆိုတော့ my mother ဒီa story နဲ့အရင်ထိတွေ့တာဖြစ်ပါတယ်ဟုတ်လားအမေမှာပုံမြင်ရှိမှကိုယ်ပြောပြလို့ရမှာဒါဆိုအမေနဲ့ပုံမြင်ဒီဆရာအရင်ထိတွေ့တယ်ဟုတ်လား subject နဲ့ဒီ story အရင်ထိတွေ့တာအမေနဲ့ပုံမြင်ဒီအရင်ထိတွေ့တဲ့အတွက်ဆရာတို့က
ပြောမလဲ direct object ဖြစ်သွားတာဒီလိုဆရာအတူကောက်ရေးလိုက်တယ် direct object ဖြစ်တယ်ဟုတ်လား a story direct object ဖြစ်ပြီးတော့အမေသိပြီးမှကိုယ့်ကိုပြန်ပြောပြရသည်ဆရာတို့ပါဆိုစင့်ခံလေး indirect object ဖြစ်ပါတယ် io ဖြစ်ပါတယ်ဆိုတော့ဟုတ်ပြီဆရာတို့နောက်သင်ခန်းစာမှာတော့ဆရာတို့ intransitive verb အကြောင်းကိုဆရာတို့သင်ရမှာဖြစ်ပါတယ်ဆိုတော့ဟုတ်ပြီကျန်တဲ့ verb တွေကတော့ဆရာတို့နောက်မှာဆရာတို့နောက်အခန်းတွေမှာ verb အခန်းကြီးတစ်ခန်းလာမယ်အဲ့ဒီမှာသင်ပေးမှာဖြစ်ပါတယ်ဟုတ်ပြီဒီသင်ခန်းစာလေးကိုသင်ချာကျင်ရအောင်ဆရာတို့ကြည့်ထားပါနောက်လာမယ့်သင်ခန်းစာမှာ intransitive verb အကြောင်းကိုဆရာတို့သင်ရမှာဖြစ်ပါတယ်ဆိုတော့ဆရာတို့ဒါဆိုရင်ဆရာတို့သင်ခန်းစာလေးကိုဒီမှာပဲဆရာတို့ခဏရထားလိုက်မယ်ဆရာတို့နောက်မှာပဲဆရာတို့ပြန်လဲဆုံတွေ့ကြပါစို့